ကျွန်တော်လား18ရက်နေ့ကျွန်တော်ရဲ့မနေ့ပိုင်း live show လေးစပါပြီအားလုံးမင်္ဂလာပါမနေ့ပြင်ဆင်တာအစနေနေ့ပါဒါမြန်မာနိုင်ငံရဲ့ဒီကံကြမ္မာကိုအပြောင်းလဲဖြစ်သွားလို့နေ့တနေ့လိုပဲပြောရမှာပါတမိုင်းနဲ့ချီတဲ့နေ့တနေ့ပါအားလုံးမင်္ဂလာပါသမိုင်းနဲ့ချီတဲ့နေ့တနေ့ပါအစနေနေ့ပါအလုံးမင်္ဂလာပါမနေ့ကလည်းကျွန်တော်တို့ဒီကောင်းဆောင်တွေစကားတွေအများကြီးပြောကြပါတယ်သူတို့ရဲ့ဒီလုပ်နေတဲ့ကိစ္စရာတွေအလုံးရှင်းပြသွားတယ်ဒီတော်လိုင်းတစ်ခုလုံးရဲ့ပုံရိပ်အနေထားတွေအလုံးကိုရှင်းပြသွားတယ်ပြီးတော့ပြည်သူတွေသိချင်နေတဲ့မိဘများကိုလည်းအတတ်နိုင်ဆုံးဖြည့်ပြီးသွားကြတယ်ဒါအလုံးအမ်တန်ကောင်းမှုတဲ့ခြေလှမ်းပါဒီသတင်းမီဒီယာတွေနဲ့အင်တာဗျူးမဟုတ်ပဲဒါပြည်သူတွေသိချင်နေတာများကိုဒါမိဘမေးသွားတဲ့အခါမှာသူတို့လည်းဖြည့်တင်တာတွေဖြည့်သွားပါတယ်ဥပမာတချို့ဒီမြို့နယ်တွေမှာလည်းနိုင်ငံကြီးကစကြေကောက်နေတဲ့ကိစ္စအစားဖြေသွားပါလိမ့်ရှိပါတယ်ပြီးတော့ဒီကောင်းဖို့ယူချောင်းကိစ္စနောက်ပြီးတော့ပတ်ဆက်စီးပွားရေးအန်ယူဂျီနေနဲ့စီးပွားရေးလုံမလုံအဲ့ဒီကိစ္စတွေအလုံးကိုလည်းဖြေသွားပါတယ်အဲ့တော့ဒီ government to government G to G ဒီမြန်မာနိုင်ငံထွက်တဲ့ပစ္စည်းတွေကိုတစ်စိတ်ကအိန္ဒိယချင်းနိုင်ငံတစ်စိတ်ချိုင်းနိုင်ငံတို့ရောင်းဖို့ဓာတ်တွေကိစ္စတွေသူတို့ဆွေးနွေးနေတာတွေဒီမှာဒီအစိုးရစီးပွားရေးလုပ်ငန်းတွေအနေနဲ့နိုင်ငံတွေမှာယင်းနှမြုံနယ်လို့မရပဲတော့ဒီနိုင်ငံတကာရောက်နေတဲ့မြန်မာနိုင်ငံသားတွေအနေနဲ့ကိုစားယင်းနှမြုံနယ်မှုတွေလုပ်ပေးနိုင်မယ်လုပ်ပေးနိုင်ကောင်းမယ်ဆိုတဲ့ကိစ္စရဲ့များဆွေးနွေးစဉ်းစားနေတာရှိပါတယ်အဲ့တော့ဒီဒါတွေကဒီ2021ခုနှစ်သို့သူမ2020မှာတော့ဆိုတာစိတ်ကူးရင်ထားတဲ့ကိစ္စလို့ပဲအခုလိုအခြေအနေကြီးဖြစ်လာမယ်လို့ဘယ်သူမှလည်းမတွေးထားပါဘူးထို့နည်းလည်းကောင်းပဲအခုလိုစီးပွားရေးလုပ်ငန်းတွေနဲ့ရည်တည်ဖို့ဆိုတာလည်းဘယ်သူမှလည်းမတွေးထားတဲ့ကိစ္စရည်တည်ပါအဲ့တော့ဒီအရှိကိုကြုံမြင်ပြီးတော့ဒါတွေကြုံပြီးတော့လှုပ်ထားတဲ့ကိစ္စပေါ့အဲ့ဒီထဲမှာဒီနိုင်ငံတကာရဲ့အကူအညီပေါ့နိုင်ငံတကာရဲ့အကူအညီကဒီစတင်လေရနေပြီဒါပေမဲ့အဲ့ဒီနိုင်ငံတကာအကူအညီကအခုလိုစစ်ပေးဆောင်ကိစ္စပညာရေးကိစ္စဒီအစိုးရရုံးဖွဲ့တွေကိစ္စဒီမိုကရေစီဒီကိုအားပေးတဲ့ကိစ္စဒီကျန်းမာရေးကိစ္စတွေမှာတုံးလို့ရတာပေါ့အဲ့ဒါတွေကိုလည်းတုံးနေပြီပေါ့အဲ့တော့ဒီမှာ CDN တွေထောက်ပံ့တာမျိုးတွေပေါ့အဲ့တော့ပြည်သူတွေကရတဲ့ဒီအလှူငွေတွေကိုကြတော့ဒီကာကွယ်ရေးမှာအပြေအဝအသုံးပြုနေပြီအဲ့ဒီထဲမှာ65ရာခိုင်နှုန်းဒီ PDF တွေအတွက်ဒီကာကွယ်ရေးအသုံးစရိတ်အနေနဲ့သုံးနေပြီးတော့5ရာခိုင်နှုန်းကတခြားဒီ PDF တွေရဲ့ဒီမြို့ပြအုပ်ချုပ်ရေးတွေမှာအသုံးပြုနေပြီပြောချင်တာက100ရာခိုင်နှုန်းဒီအားလုံးသုံးနေပြီပေါ့အဲ့တော့အဲ့ဒီအားလုံးကိုမနေ့ကဒီဝန်ကြီးများကရှင်းပြသွားပါတယ်ပြီးတော့ဒီကွန်မန်းကိစ္စပေါ့နော်အားလုံးသိနေတဲ့အတိုင်းပဲဒီစစ်ဒေသဆိုင်ရာက
ကွန်မန်ပြီးတော့ KI ဒေတာဆိုင်ရာကွန်မန်ကိစ္စတွေကိုလည်းတရားရှင်းပြသွားပါတယ်အဲ့တော့ပြီးတော့တစ်ခါပါကဖားတွေ ADFT ကိစ္စကိုလည်းတရားရှင်းပြသွားတယ်ပါကဖားတွေ ADFT ကိုသူတို့အတက်နိုင်ဆုံးစူးစီးဖို့စူးစမ်းနေတယ်တချို့တွေကလည်းတော့သူလိုကယ်အနေနဲ့ရည်တည်နေတာလည်းရှိတယ်ပေါ့အဲ့လိုမျိုးလည်းစဉ်းစားပါတယ်နောက်ပြီးတော့ဒီ NUG ကဖွဲ့စည်းထားတဲ့တရင်တပ်ဖွဲ့တွေလည်းရှိနေပြီအဒီထဲမှာအထူးတပ်ဖွဲ့တွေလည်းရှိနေပြီအဒီမှာပြည်သူရဲတွေထောက်လှမ်းရေးတွေလည်းဖွဲ့နေပြီအဲ့တော့ဒါစီပွားရေးကျန်းမာရေးနောက်ကိုဗစ်ကိစ္စလည်းပတ်သက်ပြီးတော့လုပ်နေတာတွေလည်းရှင်းပြတယ်ပညာရေးပညာရေးမှာတော့အားလုံးဖြစ်နေတဲ့ဒီ count for you ကိစ္စကဒါဂျွန်လိုင်းလာတွေကစာဂျွန်လာတွေကသူတို့စာတည်တယ်စာတည်တဲ့ကဒီ data ဖြစ်တာဖြစ်တဲ့အတွက်အဲ့ဒီကနေချိန်ချမှုတွေဖြစ်တဲ့အတွက်အဲ့ဒီကိစ္စနဲ့ပတ်သက်ပြီး NUG အစိုးရအနေနဲ့အထူးအာရုံစိုက်ပြီးတော့ဒါတွေအားလုံးကိုဒီတက်ဆိုင်ရာကျောင်းအုပ်တွေနဲ့ဆက်သွယ်ပြီးတော့အဲ့ဒီ CDM အမဆရာဆရာမများနဲ့ဆက်သွယ်ပြီးဒီ dataprivacy ဖြစ်တဲ့ဒီ data breach ဖြစ်တာပေါ့သတင်းချက်လက်တွေကိုယ်ရေးအချက်လက်တွေပေါက်ကြတဲ့ကိစ္စကိုအမြန်ဆုံးဓာတ်တွေအလုံးကိုဖျက်ဆီးပစ်ဖို့ဟိုရောဆူဆွေးနေညှိနှိုင်းထားတာတွေလောက်ထားပြီးသားလို့ပြောပါတယ်အဲ့တော့ဟိုအဲ့ဒီဆိုရကဒီအဲ့ဒီကိစ္စကိုလှုပ်ဆောင်ပေးနေတာတလားလောက်ရှိပြီပေါ့သူတို့ဖြစ်တာဂျွန်လာလောက်တွေကကြိုသိတယ်လို့ပြောပါတယ်အော်အဲ့ဒီကိစ္စကိုလည်းမနေ့ကဒီသက်ဆိုင်ရာပညာရေးဝန်ကြီးကပြောဆိုဖြေရှင်းသွားပါတယ်။နောက်ဒီကအလုံးသိချင်နေတဲ့ဒီမေဂွန်တခုပေါ့အဲ့တော့အားလုံးသိချင်နေတဲ့ကိစ္စတစ်ခုဖြစ်တယ်ဒီချိန်မှာ NUG ကဘာလို့ဒေါ်လာယူကိုပဲအာရုံစိုက်ပြီးမလုပ်ပဲနဲ့မလူလာအပ်တဲ့ဝန်ကြီးဌာနတွေနဲ့ဒီသွားနေတဲ့လေကိစ္စကိုဖြေသွားပါလေနိုင်ငံတကာနဲ့ဆက်ဆံတဲ့နေရာမှာနိုင်ငံတကာရဲ့အကူအညီဆိုတာလက်နက်ထောက်ပံ့ရေးကိုတရိုက်မလာဘူးအဲ့တော့ကိုမဝန်ကြီးဌာနတွေရှိတယ်အစိုးရဖွဲ့နေတဲ့ရန်နေတဲ့အခါအစိုးရဖွဲ့ရဲ့ရုံးစရိတ်တွေနောက်တော့အစိုးရဖွဲ့ဒီအရေးအသွေးမြင့်မားဖို့အကူအညီတွေဒီမိုကရေစီမြင့်တင်ရေးအကူအညီတွေလူခွင့်ရေးအကူအညီတွေပြီးတော့ဒီပအောင်ကျင်ထိသိမ်းနေပတ်သက်တဲ့အကူအညီတွေကျန်းမာရေးအကူအညီတွေပညာရေးအကူအညီတွေနောက်လူသားချင်းစာနာမှုဆိုင်ရာဘေးဒုက္ခအကူအညီတွေအဲ့ဒါတွေအားလုံးနေနိုင်ငံတကာကရံမုံငွေတွေဝင်လာမှာအဲ့ဒီရံမုံငွေတွေအားလုံးကိုရဖို့အတွက်ဒီဝန်ကြီးဌာနတွေအားလုံးကိုဖန်နေရတယ်ဆိုတဲ့သဘောပြောသွားတာပါဒါဆိုရင်ကိုချစ်တော့ပါမယ်ကိုရက်တည်ရတာဖြစ်တဲ့ပြည်သူများနဲ့ကိုယ့်အကိုရှာဖွေထားလို့ရတာတဲ့ငွေကြေးများပြည်သူများလှူဒါန်းတဲ့ငွေကြေးများကိုတော့အခုအားလုံးပြောတဲ့ဒေါ်လာရေးမှာအပြည့်အဝသုံးလို့ရတာဒါကိုသူကခြားပြသွားပါတယ်အဲ့ဒီတည်းမှာမဒီနေဇာကုံတို့ရေးကိစ္စအဲ့ဒါကိုစီပွားရေးဝန်ကြီးတော်ကမှမျိုးပါစီပွားကူတန်းဝန်ကြီးကပြောသွားပါတယ်နေဇာကုံတို့ရေးတွေလုပ်ဖို့ကိစ္စကြတော့နေမြေစိုးမှုရှိဖို့လိုအပ်တယ်အော်နေမြေစိုးမှုရှိမှကိုနဲ့ကိုစိုးမှုတဲ့နေမြေတွေနေဇာကုံတို့ရေးသွားလို့ရမယ်ဆိုတာကိုလည်းပြောသွားတယ်ပြီးတော့မြန်မာနိုင်ငံကထွက်တဲ့ထွက်ကုန်တွေကိုအိန္ဒိယချင်းနိုင်ငံများဥပမာတရုတ်အိန္ဒိယထိုင်းလန်ယူရီးယားပေါ့နော်ဘင်္ဂလားဒေ့ရှ်နိုင်ငံများတစ်စီကမ္ဘာနိုင်ငံတွေရောင်းချဖို့ကိစ္စ G2G လို့ကိစ္စမှာလဲစ조사နေတယ်အခက်အခဲတွေရှိတယ်ဒီ MOU တွေထိုးဖို့အခက်အခဲတွေရှိတယ်တက္ကအန်ယူဂျီရဲ့စီးပွားရေးလုပ်ငန်းတွေကိုပြည်ပနိုင်ငံတွေမှာစတင်တည်ထောင်ဖို့ကြာတော့လဲဒီအန်ယူအစိုးရရဲ့ဒီအနေထားများlegitimacy အနေထားများအရာလူတော်မှုခက်တာဖြစ်တဲ့အတွက်တူဦးချင်းပုတ်လိကတူဦးချင်းတွေက NUG အစိုးရကိုစားစီးပွားရေးလုပ်ငန်းတွေ
လှုပ်ဆောင်ဖို့စူးစမ်းနေတယ်အဲ့တော့ကြည်ကြဲပြောင်းကိုစူးစမ်းနေတာပါအဓိကကတော်လိုက်ရေးလုပ်တယ်တော်လိုက်ရေးလုပ်တဲ့အတွက်ငွေကြေးလိုတယ်သူတော်လိုက်ရေးမှာဒါလူသူစူးစမ်းဖို့လည်းနေရဖြည့်တင်ဖို့နောက်ပြီးတော့ခင်မီတက်ခါရေးပစ္စည်းတွေလိုအပ်ဖို့ဒါပေမဲ့အဲ့ဒါတခုတည်းအာယုံဆိုင်နေလို့လည်းမရတဲ့အချက်ကအဲ့ဒီတော်လိုက်ရေးမှာရဖို့ပတ်စံအတွက်တခြားနေရာကလေညာတတဝင်လာဖို့ကိစ္စအတွက်အခုလိုဝိုင်းရံထားပြီးတော့ဒီလုံနေရတာပေါ့ဥမာတခြားဝန်ကြီးဌာနတွေမဖွဲ့ဘူးနိုင်ငံတကာအကူအညီကစည်းရေးအတွက်မလာဘူးဆိုရင်ကျွန်တော်တို့ရနေတဲ့ပြဿနာတွေကပဲအခုလိုဒီလူသားချင်းစာနာဖို့အကူအညီတွေကြမ်းမိုက်ကိစ္စတွေကိုတော့ကြည်ကျွေးဖို့မွေးဖို့ကိစ္စရုံစိတ်တွေရုံနေရမ်းမဲ့ကိစ္စတွေကိုကိုယ်စီကဖဲ့ပေးရမယ်စာအခုလိုဝန်ကြီးဌာနတွေနေကိုကရည်တည်ထားတာဖြစ်တဲ့အတွက်နိုင်ငံတကာအကူအညီတွေကဥပမာအခုပဲကြည်တချို့ဆိုရင်စစ်ပီးရှောင်းအတွက်ပဲလူကျင်နေလူသားချင်းပဲကူညီကြနေဒါမျိုးလူတွေလည်းနိုင်ငံတကာမှာအများကြီးရှိတယ်အဲ့ဒါပတ်စံတွေကနေတစင်ဒီအဓိကက CDN လောက်ထားတဲ့ဝန်ထမ်းတွေရှိတယ်ဒီဝန်ထမ်းတွေကလည်းဒီနေဆက်တွေကိုရောက်ပြီးဒေါ်လာရေးတွေလုပ်နေကြတယ်အဲ့တော့သူတို့တွေကိုအတက်နိုင်ဆုံးထောက်ပံ့ဖို့အဲ့ဒါမှာကိုယ့်ပဲပြောချင်တာကကိုယ့်ရဲ့အရေးကိုခိုးလုံလာတဲ့ကိုယ့်ရဲ့ဘက်တော်သားများကိုအရေးခိုးခွင့်ပေးဖို့အတွက်လေကိုယ်မှာငွေရှိဖို့လိုအပ်တယ်။အကြောင်းဝန်ကြီးတွေကပြောသွားတာကအရေးကြီးဆုံးအချက်ဒီငွေလိုတယ်။စီးလက်ညီညွတ်မှုရှိဖို့လိုအပ်တယ်။ဒါဒီအရေးကြီးဆုံးအချက်ပဲပေါ့။အဲ့တော့မနေ့ကဒီတောင်းဟောမီတင်မှာကျွန်တော်တို့သိလိုက်ရတာဒီအများကြီးပါ။အစပိုင်းမှာတော့ဝန်ကြီးတွေကတော့စကားတွေပြောကြတယ်။ဒါပေမဲ့အဲ့ဒီမှာလေပြင်းဖို့တော့ကောင်းတာပေါ့လေအချိန်ကနှစ်နာရီလောက်ကြာတယ်ဒါပေမဲ့တေချာနားထောင်ကြည့်လိုက်ရင်တို့တော်လိုင်းရတော့ခုလုံးမှာဝန်ကြီးဌာနအသီးသီးတို့လုံနေတာအားလုံးကိုအတက်နိုင်ဆုံးခြားပြသွားတယ်အတက်နိုင်ဆုံးအကြံပြင်းနေပြောသွားတယ်အဲ့မှာဒီအားလုံးအငင်းပွားနေတယ်အားလုံးလည်းသိချင်နေတယ်ဒီဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးကိစ္စကိုလည်းတေချာရှင်းရှင်းလင်းလင်းပြောသွားတယ်အခုဂျာကာလာရဲ့အသွင်ကူးပြောင်းရေးရေးဒါဒီဒီဖက်ဒရယ်နိုင်ငံကိုတည်ထောင်တဲ့အချိန်ပေါ့အဲ့တော့တိုင်းပြည်ပြန်လည်တည်ထောင်ရေးပေါ့အခုကဂျာကာလာနဲ့အသွင်ကူပြောင်းရေးကာလာကိုစက္ကူမကူရောက်နေပြီတချို့ကအသွင်ကူပြောင်းရေးကာလာကိုတော့ရောက်နေပြီပြောတဲ့အတွက်အသွင်ကူပြောင်းရေးကာလာ Facebook အခြေခံဥပဒေကိုရေးဆွဲနေပြီဂျာကာလာကတော့ဒီဖက်ဒရယ်ပြည်ညင်းနဲ့သွားနေပြီဆိုတာမျိုးတွေနောက်ပြီးတော့ပြည်နယ်တွေမှာဒီပြည်နယ်အုပ်ချုပ်ရေးတွေနဲ့ဒီပြည်နယ်ဖွဲ့စည်းပုံတွေပေါ်လာဖို့လေစူးစမ်းနေပြီဆိုတာမျိုးတွေတခါရရှိလာတဲ့ငွေဝင်ငွေများပေါ့ဦးနိုင်ငံကရရှိလာတဲ့ဝင်ငွေများကိုအမှုကြီးအစိုးရကဒါတိုက်သုံးတာမဟုတ်ပေသက်ဆိုင်ရာပြည်내အတိုင်းအမြန်ကောင်စီများတစ်ဆင့်ခွဲဝေပြီးသုံးစွဲနေတယ်ဆိုတဲ့အကြောင်းကိုလည်းဒေတာရှင်းပြသွားတယ်တခါစည်ရည်နဲ့ပတ်သက်တဲ့ဒီကာကွယ်ရေးပေါ့စီနေပတ်သက်တဲ့ကာကွယ်ရေးမှလေတို့ဒီချိန်ရကွန်မန်အောက်ကနေအတူတူကသွားနေတယ်ဆိုတာကိုသိချရှင်းပြပါတယ်အဲ့တော့တော်လိုင်းရေးကိုတော်လိုင်းရေးနဲ့ပတ်သက်တဲ့အားလုံးအတူတူကလှုပ်ဆောင်နေတာကိုရှင်းရှင်းလင်းလင်းပြောကြပါတော့ဒီနေရာမှာမနေ့ကလူကြီးတွေပေါ့နော်ဝန်ကြီးတွေပေါ့သက်ဆိုင်ရာတာဝန်ရှိတဲ့လူတွေသူတို့ကလက်တွေ့လို့လုပ်နေတာလေသက်ဆိုင်ရာတာဝန်ရှိတဲ့လူတွေအားလုံးပြောကြားချက်ကနေပြီးတော့ကောက်ချက်ချရရင်ပေါ့နော်တော့ရသုံးသက်ရရင်တော်လိုက်ရေးကပြီမနိုင်ငံကနိုင်ငံရေးသမားတွေကြီးပဲဥဆောင်ပြီးလုပ်နေတာမဟုတ်ဘူးအဲ့ဒါဒီတေချာသွားတဲ့အချက်တစ်ချက်ပဲတော်လိုင်းရေးမှာပြည်မနိုင်ငံတွေရပဲဥဆောင်သွားတာမဟုတ်ဘူးပြောချင်တာကဒီ NLD နဲ့ပ
ီမကမြန်မာအများစုကပဲဒီဒေါ်လာရေးကိုဥဆောင်နေတာမဟုတ်ဘူးဆိုတာကိုပြောချင်တယ်အဲ့တော့ဒီဒေါ်လာရေးကိုတနိုင်ငံလုံးမှာရှိတယ်အဓိကကြတဲ့ဒီဒေါ်လာရေးအဖွဲ့အစည်းအားလုံးပူးပေါင်းပါဝင်ပြီးလှုပ်ဆောင်ပေးနေကြတာအဲ့ဒါကတော့သိကြပါပြီဆိုလိုချင်တာကအဓိကကြတဲ့တိုင်းသားတွေပါတယ်အရာကချင်းပါတယ်ကချင်းပါတယ်ကယန်ယူပါတယ်ကရင်ပါတယ်ကရင်နီပါတယ်ဒါဒီလေးနေနေရာကအဓိကတော်လန်ကြီးကိုမောင်းတင်နေတာအကြောင်းလေမနီကကောင်းဖော်ယူကိစ္စနဲ့ပတ်သက်ပြီးဒီကယန်ယူကလည်းပြင်ညာတယ်เสียอะไรเสียมาดิจ้องตาดิตรุเนมีเรายောက်ลาแกตรุอกลงโกลงวนไปมั้ยอะแล้วตอนไหนฮะดิปีเนเลกุกะดิก้องส่องต้ายยาก้องส่องเลမျိုးอ่ะนี่พี่รออดุดูว่าลุส่องนี่เลยสรเอาเตยจาเลยอะแล้วกีนีลุเสร็จด้วยเลยเกียปีเนมา80กันโน90กันโนกะလုံးမြောက်မှုဖြစ်နေရပြီပေါ့တိုက်ပွဲတွေနဲ့အောင်ပွဲတွေရနေတယ်။ကရင်ပါလေရှိသမျှဒီကရင်ရဲ့တပ်မဟာတွေမှာအောင်ပွဲတွေရနေပြီ။နေမြေတွေလည်းရနေပြီ။ငကိုတွေကလည်းလုံးမြောက်နေမြေတွေရှိပြီးသား။ကချင်ပါလေအကုန်လုံးကိုထိန်းထားနိုင်ပြီ။ချင်းပါလေထုံးနေလေကောင်းပဲ။အော်ဒီကောင်းဆောင်ဒီပြောသွားတယ်ဒီပတ်စံတွေအားလုံးကိုခွဲဝေပြီးသုံးနေတယ်ဆိုတဲ့ကိစ္စကဒီတိုင်းသားဒီနဲ့ဖွဲ့ထားတဲ့အတိုင်းပင်ခံကောင်းစီတရားရဲ့တဆင့်ဒီပတ်စံတွေစီစဉ်နေတာသိကြတယ်အတူတူကလှုပ်ဆောင်နေတာသိကြတယ်နောက်တစ်ချက်ကအဲ့ဒီတိုင်းသားတွေသဘောမတူဘဲနဲ့လည်းဘာမှမဖြစ်ဘူးဆိုတာလည်းသိကြတယ်တခါစစ်စင်ရေးကိစ္စတွေမှာလေဒီတိုင်းသားတွေကပဲစီရင်မှာဥဆောင်နေတယ်ဆိုတာသိကြသလောက်ပဲ။ဘာဖြစ်လို့လဲ။အခုမှရောက်လာတဲ့ဒီ PDF ဆိုတဲ့လူတွေကကလေးတွေကပေါ့နော်။ဘာမို့လဲစစ်သားအစ်စ်တွေကစစ်တင်တဲ့အားလုံးကိုဒီတိုင်းသားတွေကပဲသင်ပေးတာ။တိုင်းသားတွေကသူတို့ဆေးရပဲ။ပြီးတော့တိုက်ပွဲတွေအားလုံးကလည်းဒီတိုင်းသားတွေပဲတိုက်ရမှာ။ဒါဆိုရင်ပြောစရာတခုရှိတယ်ဘယ်နေရာမှာပြည်မကဥဆောင်ပြီးတော့လို့လဲလုံနေတာလဲပြည်မနေမီပဲပေါ့ပြည်မနေမီဖြစ်တယ်စကိုင်းမကူကြီးပဲပေါ့အဲ့တော့အဓိကကစကိုင်းမကူကြီးဟာပြည်မကဥဆောင်ပြီးလုံနေတာပြည်မမှာရှိတဲ့ PDF တွေဥဆောင်ပြီးလုံနေတာအဲ့မှာရှိတဲ့နိုင်ငံရေးသမားတွေကဥဆောင်ပြီးလုံးနေတာအဲ့တော့ပြီးတော့တောင်ပိုင်းတိုင်းအဲ့တောင်ပိုင်းတိုင်းကိုပြည်မကနိုင်ငံရေးသမားတွေဥဆောင်ပြီးလုပ်ပေးနေတာဒါပေမဲ့တောင်ပိုင်းတိုင်းမှာလေစစောတော့ကလို့တိုင်းသားတွေဖြစ်တယ်ကရင်ကြီးကရင်အဖွဲ့တွေနေလဲပူပေါင်းပြီးလုံနေတာကိုတွေ့ရတယ်အဲ့တော့အဲ့ဒီအနေမှာတစင်တချို့တွေကပြောတယ်ဘယ်လိုဖြစ်လို့လူမြောက်နေမိတွေမှာကြောင်းတွေထောင်နေရလဲဒါကလေအစိုးရတရက်နေနေလူမြောက်နေမှာလုပ်ပြီးအဲ့လူမြောက်နေမိမှာရှိတဲ့နေရာကိုအုတ်ချုပ်ရရန်တရားလုတ်ပြနိုင်မှသာလေအင်းညာချင်းနိုင်ငံများနဲ့ကမ္ဘာနိုင်ငံများကကျွန်တော်တို့အစိုးရအန်ယူဂျီနဲ့ပြည်သူများဒေါ်လာရေးကအဆက်နဲ့မဟုတ်ဘူးလက်တွေ့အမြင်ထိန်းချုပ်ထားမှုရှိပြီးဆိုတာကိုကြည့်ပြီးမှကျွန်တော်တို့ရဲ့တိုးတက်မှုကိုကြည့်ပြီးမှသူတို့ကသူတို့ရဲ့ထောက်ပံ့မှုတွေကလိုက်လာမှာ
အဲ့တော့နေမီကဟိုတရားရရဲ့နော်စကောင်စီကထိန်ချုပ်လို့မရဘူးဆိုတာကိုကဘာကြီးကလည်းလက်ခံလာဖို့အတွက်လှုပ်ဆောင်လာတာအဲ့တော့ကျွန်တော်တို့ရဲ့အောင်မြင်မှုကျွန်တော်တို့ရဲ့တိုးတက်မှုနဲ့အတူသူတို့ရဲ့ငွေကြေးထောက်ပံ့မှုနဲ့ဤပညာအကူအညီထောက်ပံ့မှုတွေကလိုက်လာမှာကျွန်တော်တို့ကတိုးတက်မှုမရှိဘဲနဲ့ရော့အင်းဆိုပြီးတော့မြဲမြဲရင်းနှီးစားဆိုပြီးတော့ငွေအားရောလူအားရောသူတို့စီကမလာဘူးကျွန်တော်တို့ရဲ့လုပ်ရည်ကံရည်နဲ့ကျွန်တော်တို့ရဲ့လုံနိုင်စွမ်းကိုကြည့်ပြီးမှတဖြည်းဖြည်းတဖြည်းဖြည်း support တင်နေလာမှာအဲ့ဒါကလေယူကရိန်းစစ်ပွဲမှာလည်းကျွန်တော်တို့တွေ့ရတယ်ဆက်စပ်ဖြစ်ချင်းယူကရိန်းကိုရုရှားကတိုက်တော့မယ်လူတိုင်းသိနေတယ်တရုရှားတပ်တွေတလောက်သိနေချီပြီးဝိုင်းတာသိနေတယ်ဒါပေမဲ့အဲ့ဒီအချိန်ထိဘယ်အနောက်နိုင်ငံကမှယူကရိန်းကိုလက်နက်ပေးဖို့ပတ်စံပေးဖို့အသံတော်မဟုတ်သေးဘူးအမေရိကန်ကငွေတွေကသူ့ရဲ့နိုင်ငံရေး policy ကဟိုအိုဘားမားလက်ထက်သမ္မတဒေါ်နယ်ထရမ့်လက်ထက်တဲ့ကစည်ရေးကူညီတွေပေးခဲ့တာမှန်တယ် UK ကလည်းအကူအညီတွေပေးခဲ့တာအ ਨੇ ပါပဲရှိတယ်ဒါပေမဲ့အခုလို budget တွေအမြောက်များတယ်လည်းနေပြည်စည်ထောက်ပံ့ဖို့ဆိုတာအဲ့လောက်မမြန်ဘူး Ukraine ရဲ့တိုးတက်မှုတွေ Ukraine ပြည်ပြည်သူတွေရဲ့နိုင်ငံသူနိုင်ငံသားများရဲ့ reaction ကိုကြည့်ပြီးမှသာလေ resistance ကိုကြည့်ပြီးမှသာလေကူညီမဲ့လူကလည်းတက်တက်ကြွကြွကူညီကျင်းနေစိတ်ဒီပေါ်လာပြီးတဖြည်းဖြည်းဖြစ်လာသလိုပဲကျွန်တော်တို့ရဲ့ဒီလှုပ်ရှားမှုကိုကြည့်ပြီးမှသာလေကျွန်တော်တို့ရဲ့ဒီဒီတော်လိုင်းရေးအပေါ်မှာတကယ်တထဲဝင်ဝင်အဓိကကတော့ဒီမူတည်စနစ်ကိုဘလောက်လိုချင်တယ်လဲဆိုတဲ့အပေါ်မှာမူတည်ပြီးမှပဲကူညီတဲ့လူတွေကပို့ပြီးကူညီခြင်းလားစိတ်ဖြစ်လာမှာအဲ့ဒီအနေနောက်တစ်ဆင့်ကျွန်တော်တို့သွားမယ်တစ်ချက်ဒီကျွန်တော်လူချင်းနဲ့ဤပညာတွေနဲ့သင်တန်းနေရဖို့ပဲပြောချင်တာကဒီတစ်ဖက်ကတစ်ဖက်နဲ့တစ်ဖက်မှာကျွန်တော်တို့ဒီမကြီးများမှုတွေဖြစ်နေတယ်မမျှတာတွေဖြစ်နေတယ်လက်နက်ကင်ဖွဲ့စည်းမှာပဲကြည်လိုက်ရင်သူတို့ဘက်ကကင်ထားတဲ့လက်နက်တွေကခင်မီလက်နက်တွေရှိတယ်ခင်မီလေးပြန်တွေရှိတယ်ခင်မီအမြောက်တွေရှိတယ်ဒုံးကြီးတွေရှိတယ်ခင်မီရေဒါစနစ်တွေရှိတယ်ခင်မီစက်သွေးလက်နက်တွေရှိတယ်စက်သွေးပစ္စည်းတွေရှိတယ်နောက်ခင်မီတူလောင်ယုံတွေရှိတယ်ပြီးတော့ဒါကပစ္စည်းရုပ်ဝတ္ထုပစ္စည်း capacity building နေနဲ့သူတို့ရဲ့အရေးအသွေးတပ်သားတွေရဲ့စစ်သားတွေရဲ့အရေးအသွေးပေါ့သူတို့ရဲ့လက်နက်ကင်များရဲ့အရေးချင်းအရေးအသွေးကိုလည်းသူတို့ဒီနိုင်ငံတကာတွေမှာတင်နန်းတွေကုန်တက်ထားတယ်။ဥပမာအစ္စရေးမှာထောင်လိုက်ရေးတဲ့တက်ထားတာတို့ UK နိုင်ငံမှာ West Point တက်ကူတူမှာလာပြီးတော့စစ်တပ်တက်ထားတာတို့အမေရိကန်နိုင်ငံမှာသွားပြီးတော့အမေရိကန်စစ်တပ်ကူတူမှာတင်နန်းတွေတက်ထားတာတို့တရုတ်နိုင်ငံမှာသွားပြီးတင်နန်းတက်ထားတာတို့ဥပမာနောက်ဆုံးရုရှားနိုင်ငံမှာတင်နန်းတွေတက်ထားတာဆိုရင်ရုရှားနိုင်ငံမှာတင်နန်းသွားတက်နေတာဆိုအခုဆိုရင်ဆယ်စုနဲ့မကတော့ဘူးရုရှားနိုင်ငံကိုအရာရှိတွေအမြောက်အများထောင်နဲ့တောင်နဲ့ချီနဲ့ပို့ပြီးတော့သင်တန်းတွေတက်ထားပြီးသားအဲ့တော့သူတို့ဘက်က capacity building တွေအများကြီးလုပ်ထားပြီးသားဒါဆိုရင်ယူကရိန်းကိုနောက်နိုင်ငံများကစဉ်းစားသလိုပဲရုရှားကိုပြန်လည်ရင်ဆိုင်နိုင်ဖို့အတွက်ယူကရိန်းပြည်သူတွေတိုက်ရမယ်ရုရှားကလည်းအခုအမြောက်တွေပစ်တယ်မနေ့ကဆိုရင်ရုရှားကဒီအလဲပိုင်းယူကရိန်းနိုင်ငံအလဲပိုင်းရဲ့မြို့တစ်မြို့ကိုတော့ပစ်လိုက်တော့ကလေးလေးနှစ်ရွယ်ကလေးငယ်တယောက်ပြီးဆုံးသွားသေးတယ်အမြောက်ဒုတ်ချီနဲ့ပစ်တယ်အဲ့တော့ယူကရိန်းနိုင်ငံကိုဝိုင်းကူညီဖို့ယူကရိန်းနိုင်ငံကိုနိုင်စေခြင်းနဲ့ယူကရိန်းနိုင်ငံမှာဒီမိုစီစနစ်ကြီးခိုင်မြဲစေခြင်းနဲ့ဆိုရင်တစ်ဖက်ကကျူးကျော်နေတဲ့ရုရှားရဲ့ဒီမဟာအင်အားကြီးကိုယူကရိန်းကဘလို့မှရှင်လို့မရတဲ့ကမှာယူကရိန်းကိုလိုအပ်တဲ့အကူအညီမပေးဘဲနဲ့ယူကရိန်းနိုင်ငံမှာဒီမိုစီတီပြလဲတိဆောက်မယ်ယူကရိန်းနိုင်ငံကြီးဒီမိုစီစနစ်ကြီးထွန်းကားအောင်အာမခံတယ်ဆိုလို့ဗဇက်နဲ့လစ်ဆာဗဲအာဘက်ခံယုံနဲ့ယူကရိန်းရဲ့ capacity လို့ခေါ်တယ်ပြန်လဲတိုက်ခိုက်ခုခံနိုင်တဲ့သူ့ရဲ့တပ်မတော်ရဲ့အရေးအသွေးအရေးအချင်း
ကိုမြင့်တင်လာမှာမဟုတ်ရင်ဘယ်လိုလုပ်သူတို့ပြောတဲ့ lift service ကတစ်ဖက်ကကျူးကျော်လာတဲ့ရန်သူကိုဘယ်လိုနိုင်ပါလဲမနိုင်ရင်သူတို့ပြောနေတဲ့အတိုင်းယူကရိန်းနိုင်ငံဒီမူစီပြောက်သွားမှာအဲ့တော့ဒီယူကရိန်းနိုင်ငံကိုဒီမူစီပြန်လဲပေးခြင်းနဲ့ယူကရိန်းနိုင်ငံသူ့နိုင်ငံသူ့အချုပ်ချာတော့ကာကွယ်ခြင်းနဲ့ဆိုရင်ဘာဆက်နဲ့ပြောလို့မရတော့ယူကရိန်းနိုင်ငံမှာရှိတဲ့လက်နက်ကိုင်အဖွဲ့အစည်းများကို capacity building လုပ်ကိုလုပ်ပေးရမှာ sorry ပါအဲ့တော့လုပ်ပေးရမှာဖြစ်တဲ့သူတို့ဒီဒေနာနေပြီးမယ်အကြောင်းရရုရှားမသိဘူးခရိုင်းမီးယားကိုသိတဲ့ကာလတွေကစပြီးအမေရိကန်နိုင်ငံကအမေရိကန်ကာကွယ်ရေးဘတ်ဂျက်ထဲမှာကိုယူကရိန်းနိုင်ငံကိုတနည်းဒေါ်လာတန်းရာနဲ့ချီပြီးတော့လက်နက်ပစ္စည်းတွေထောက်ပံ့တာသင်တန်းတွေပေးတာသူနည်းကောင်းမေး UK နိုင်ငံကလည်းယူကရိန်းနိုင်ငံအတွင်းမှာသွားပြီးသင်တန်းတွေပေးနေတာလုပ်ခဲ့ပြီဒါ capacity building ကိုလိုတာခရိုင်းမီးယားကိုယူကရိန်းပြည်ဖုတ်ကနေနဲ့ရုရှားလက်ထဲကိုအကြခံလိုက်ရတာကယူကရိန်းနိုင်ငံမှာ capacity building ဒီရုရှားကိုမမှီသေးလို့အဲ့ဒါကိုသိထားတဲ့အတွက်သူတို့ဒီကူညီပေးထားပြီးသားအခုလိုစစ်ပွဲဖြစ်လာတဲ့ကံမှာဒါတော့အမြောက်အများကြီးနဲ့တိုက်နေတာကိုယူကရိန်းကိုဗစက်နဲ့ဒီမိုကရေစီပြန်လုပ်ပေးမယ်ကွာမင်းတို့ငါတို့အားပေးတယ်ကွာထောက်ခံတယ်ကွာဗစက်နဲ့ထိုင်ပြောယူနေယူကရိန်းကဒီမိုကရေစီကိုထိမ့်သိမ်းနိုင်ဖို့ဘယ်လိုမှမဖြစ်နိုင်တာကဖက်ကဒါတော့အင်အားကြီးတာအဲ့တော့ယူကရိန်းကိုလိုအပ်တဲ့ငွေကြီးအကူအညီတွေစစ်ရေးအကူအညီတွေစစ်လက်နက်ပစ္စည်းတွေသင်တန်းနေပေးရတာပဲဒါဆိုရင်လည်းမြန်မာနိုင်ငံကိုဒီမိုကရေစီပြန် restore လုပ်မယ်လို့ဗစက်နဲ့ပြောယူနေမြန်မာနိုင်ငံမှာဒီမိုကရေစီ restore ပြန်ဖြစ်မလားအမေရိကန်သမ္မတဂျိုးဘိုင်ဒန်က2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့မှာစစ်ကောင်စီကမြန်မာနိုင်ငံနိုင်ငံတော်အာဏာကိုလုယူလိုက်တဲ့နေ့မှာအင်ဗျူတော်မှာ statement ထုတ်ပြီးမြန်မာနိုင်ငံမှာဒီမိုကရေစီပြန်ရအောင်လုပ်ရမယ်အယက်သားအစိုးရကိုအာဏာပြန်လွှဲရမယ်ဆိုတာတပတ်ကစစ်ကောင်စီကစစ်တပ်ကအာဏာသိမ်းလိုက်တဲ့ကိစ္စသိရသားနဲ့အဲ့ဒီစစ်တပ်ကလည်းပြည်သူတွေကိုလက်နက်အားကိုးနဲ့အနိုင်ကျင့်တာ290ရှိတာသိရသားနဲ့သူပါဇက်နဲ့ထိုင်ပြောရင်လည်းမြန်မာနိုင်ငံဒီမိုကရေစီပြန်လာမှာလားသူဒီလကောင်မဲ့ကုလမကမှာအစည်းအဝေးတွေလုပ်ကြတယ်အေးမှလည်းသက်ဆိုင်ရာနိုင်ငံအသီးသီးရဲ့ကုလမဆိုင်ရာတာမတ်တွေကမြန်မာနိုင်ငံကိုဒီမိုကရေစီပြန်ပေးရမယ်မြန်မာနိုင်ငံဒီမိုကရေစီပြန်ရမယ်ဗဇက်နဲ့ပြောဦးနေမြန်မာနိုင်ငံဒီမိုကရေစီပြန်ရမလားသူဒီလကောင်မဲ့ကြီးငါးကြီးနိုင်ငံများဖြစ်တဲ့ UK ပြင်သစ်အမေရိကန်တို့ကတောက်လျှောက်ပြောနေတယ်မြန်မာနိုင်ငံကိုဒီမိုကရေစီပြန်ပေးရမယ်အရသာလက်ထက်ကိုအာဏာပြန်ပေးရမယ်ဆိုတော့တခုထဲနဲ့မြန်မာနိုင်ငံဒီမိုကရေစီပြန်ရမှာလားဒုနီလကောင်မေ EU နိုင်ငံများကလည်းမြန်မာနိုင်ငံကိုဒီမိုကရေစီပြန်ရအောင်လုပ်ပေးရမယ်ပြောယုံနေမြန်မာနိုင်ငံဒီမိုကရေစီပြန်ရမှာလားအရသာလက်ထက်ကိုအာဏာပြန်ရမှာလားဒုနီလကောင်မေG7 G20 နိုင်ငံများအနေနဲ့အထူးသဖြင့် G7 နိုင်ငံများအနေနဲ့ကျွန်တော်တို့ဒီ UK နိုင်ငံကိုဝေါ်မှာလုပ်ခဲ့တဲ့ G7 ထိပ်သီးအစည်းအဝေးမှာမြန်မာနိုင်ငံကိုဒီမိုကရေစီပြန်ရအောင်ဖော်ဆောင်ပေးမယ်လို့ပြောယုံတဲ့မြန်မာနိုင်ငံဒီမိုကရေစီပြန်ရမှာလားဒုနီလကောင်မေအာဆီယံနိုင်ငံတွေအနေနဲ့မြန်မာနိုင်ငံကိုဒီမိုကရေစီပြန်ရအောင်လုပ်ပေးရမယ်ဆိုတဲ့အာဆီယံကွန်ဆာဆက်5ချက်မှာပါယုံတဲ့မြန်မာနိုင်ငံဒီမိုကရေစီပြန်ရမှာလားလစ်ဆာဗေလို့ခေါ်တယ်။ဘဇက်ကပြောရုံနဲ့ရမှာလား။ဘာဖြစ်လို့လဲ။မြန်မာနိုင်ငံကိုဒီမိုကရေစီမပေးကျင်လို့စစ်ကောင်စီကအာဏာသိမ်းလိုက်တာ။မြန်မာနိုင်ငံကိုဒီမိုကရေစီမသွားကျင်လို့စစ်ကောင်စီဒီတရုတ်အာကိုရုရှားအာကိုနဲ့မြန်မာနိုင်ငံမှာအာဏာသိမ်းတာအနှစ်60 90ရှိပြီ။အဲ့တော့မြန်မာနိုင်ငံကိုဒီမိုကရေစီမပေးကျင်လို့အမေရိကန်ဒီနိုင်ငံကြ ాయి policy သမ္မတဥပါဘာလက်ထက်မှာလက်ခံပေးထားတဲ့ transition period ကို2008ဖွဲ့စည်းပုံအခြေခံဥပဒေအရနေသွားတဲ့ရွေးကောက်ပွဲကနေဒေါက်ဆန်ဥစုကြည်ဥဆောင်တဲ့ NLD အယက်သားဥစ္စာအုပ်ချုပ်မှုကိုအမေရိကန်ပါဝင်ဒီမိုကရေစီနိုင်ငံများက backup လုပ်ထားတဲ့ဒီ plan ကြီးကိုဒီ policy ကြီးကိုဖျက်လို့ဖျက်ဆီးလုပ်ပြီးဒီဖြစ်လာတဲ့ရွေးကောက်ပွဲရလက်ကိုအကြောင်းပြပြီးနိုင်ငံတော်အာဏာကိုငငတ်တက်ပြန်လဲရယူလိုက်ကြသော
ကြက်ခိုင်ဖွံ့ဖြိုးရေးပါတီနဲ့ဒီစစ်ဘုံချုပ်ကြီးဟောင်းများလက်ရှိစစ်ဘုံချုပ်ကြီးများရဲ့နိုင်ငံတော်အာဏာသိမ်းမှုကနေသူတို့ဒီဒီမိုကရေစီစနစ်ဆိုတာထက်နိုင်ငံတော်အာဏာကိုလက်နက်နဲ့အတိုင်ကျင့်ပြီးပြည်သူများကိုနောက်ထပ်အနှစ်50အနှစ်တရာအုပ်ချုပ်တော့မယ်ဆိုတဲ့မိစိမ်ပြလိုက်တာအဲ့ဒီမိစိမ်ကလည်းဒီနေဦးတော်လည်းဒီတော်လည်းကာလတစ်လျှောက်လုံးမှာပြည်သူများကိုရဲဆက်ဆက်မိရှို့တာတွေပြည်သူများကိုရဲဆက်ဆက်တနတ်တွေနဲ့ပြစ်နေတာတွေအိမ်တွေကိုမိရှို့နေတာတွေဖမ်းနေစီးနေတာတွေယနေ့နောက်ဆုံးသူတို့ဖွင့်တဲ့အကြောင်းကိုမတက်ချင်လို့ကိုယ့်ကိုအေးအေးဆေးဆေး right to education ဖြစ်တဲ့ online ကနေပြီးတော့ကိုကြိုက်တဲ့ဆရာနဲ့ကိုယ့်ကိုတင်တဲ့ကလေးတွေကအစားကျောင်းဆရာအဆုံးကျောင်းအုပ်များပါမကြံဖမ်းစီးနေတဲ့အနေထားမှာဘယ်လိုလုပ်ဒီမှုစီပြန်ရပါလဲအတော့တဆက်တော့မှာရုပ်ောက်ပွဲလုတ်ပြီးမယ်လဲပြောတယ်။ညောင်နေမင်းစီလံကံပဲဖြစ်ဖြစ်သူတို့ဖွဲ့စည်းပုံပြန်ဆွဲမှလဲပြောတယ်။ဒါပေမဲ့လွတ်လပ်စွာပညာသင်ကြားခွင့်တော်ခွင့်မပြုတဲ့နိုင်ငံလွတ်လပ်စွာပညာသင်ကြားခွင့်တော်လုံးဝလက်မခံတဲ့နိုင်ငံမှာဘယ်လိုဒီမိုစီပြန်ရမှာလဲ။ဒါဆိုရင်ဗဇက်နဲ့ပြောရုံနဲ့မြန်မာနိုင်ငံဒီမိုစီရမှာလား။အော်အဲ့ဒီပြောနေတဲ့အမေရိကန်အစိုးရတရုတ်အစိုးရရုရှားအစိုးရ G7 အစိုးရခေါင်းဆောင်တွေ EU ခေါင်းဆောင်တွေအာဆီယံခေါင်းဆောင်တွေသူတို့တွေလည်းအစိုးရတွေမဟုတ်ဘူးလားသူတို့လည်းသူတို့နိုင်ငံမှာအုပ်ချုပ်နေတာမဟုတ်ဘူးလားသူတို့နိုင်ငံမှာလည်းကာကွယ်ရေးတွေလုံခြုံရေးတွေပြဿနာပေါင်းစုံရှိနေတာဖြစ်တဲ့အတွက်ဒီလိုပါဇက်နဲ့ပြောရုံနဲ့မြန်မာနိုင်ငံဒီမိုစီပြန်ရမှာလားမရဘူးဆိုတာကလေးအားစားသိတယ်အဲ့တော့ကလေးအားစားသိတာဖြစ်တဲ့ဒီနိုင်ငံကခေါင်းဆောင်တွေကဗဇက်အားပြီးပြောနေကြတာလားအဲ့တော့မြန်မာနိုင်ငံဒီမိုစီပြန်ရစေခြင်းလေဆိုရင်ဒီမိုစီကိုနှောက်ယှက်ဖျက်ဆီးနေတဲ့လက်နက်အားကိုးတဲ့အနိုင်ကျင့်တဲ့လူတွေကိုလက်နက်နဲ့ပြန်တိုက်မှရမယ်ဆိုတာသူတို့ဟာသိပြီးသားဒါပေမဲ့ပြန်တိုက်လို့ဘယ်သူမှမပြောဘူး။ဒါပြီးတော့ပြည်တွင်းစစ်ဖြစ်နေလို့ယူကရိန်းကိစ္စကကြတော့ယူကရိန်းကသူကပြပကျူးကျော်စစ်ဖြစ်တဲ့အတွက်သူကပြက်ပြက်သားသားပြောတယ်။မင်းတို့ပြန်တိုက်ရင်ငါတို့ပေးမယ်။မြန်မာနိုင်ငံကမြန်မာနိုင်ငံပြည်သူများကပဲဆုံးဖြတ်ရမှာ။အဲ့တော့မြန်မာနိုင်ငံပြည်သူများကဆုံးဖြတ်လာပြီးပြန်တိုက်ပြီးတော့လိုချင်တမစိတ်တွေအရန်များလာပြီးဆိုရင်အနစ်နာလက်ခံပြီးတော့မတရားမှုတွေရမ်းများပြီးတော့ဟိုကြီးနိုင်ငယ်ချင်းပုံစံနဲ့ဒီလိုအပ်ချက်တွေအရမ်းများနေတာကိုသိလာပြီးဆိုရင်ပြည်သူတွေကလည်းဆန္ဒလည်းတကယ်ရှိတယ်ဇွဲလည်းမလျှော့ဘူးတို့ဒီတို့ဘဝတို့ရှင်သန်မှုအတွက်တို့ကိုယ်တိုင်ရုန်းကန်နေတဲ့အချိန်မှာမတရားအသက်ခံနေရတယ်မတရားလုပ်ခံနေရပြီးဆိုရင်အဲ့ဒီအိန္ဒိယချင်းနိုင်ငံအပအဝင်ကမ္ဘာခေါင်းဆောင်များအနေနဲ့ငါဒါဆိုရင်တော့ငါတို့လစ်ဆာဗစ်တော့လုပ်လို့မရဘူးငါတို့ဒီလိုအပ်တဲ့အကူအညီတွေပေးပြရမယ်ဒါပေမဲ့သူတို့တွေဘယ်လောက်ဇွဲရှိသေးတယ်လဲဆိုငါတို့စောင့်ကြည့်ရအောင်ပါငါတို့ကကမ္ဘာမှာကမ္ဘာအင်တာနေရှင်နယ်လောများကိုဖျက်ပြီးတော့ငါတို့ကလက်နက်ပေးလိုက်ပြီးမှသူတို့ကမတိုက်ပင်နဲ့အဲ့လက်နက်တွေရောင်းစားလိုက်မယ်အဲ့လက်နက်တွေအားလုံးဂျုံမိုင်းရှင်ကြီးများလက်ထဲစစ်ကောင်စီလက်ထဲရောက်ပါရင်ငါတို့ပေးတာလက်ကပြီးမှသူတို့ဘယ်လောက်တိုက်ချင်တယ်လဲသူတို့ဘလောက်ထိဒီဒီမိုကရေစီကိုလိုချင်တာလဲဖက်ဒရယ်ကဒါကျွန်တော်တို့ရဲ့ပြည်တွင်းရေးကိစ္စအနောက်နိုင်ငံများကြည့်တာဖက်ဒရယ်ကိုစိတ်ဝင်စားဘူးဒီမိုကရေစီကိုပဲစိတ်ဝင်စားတာဖက်ဒရယ်ကတော့ပြည်တွင်းရေးကိစ္စတော်ဖက်ဒရယ်ဒီမိုကရေစီသွားမယ်ကျွန်တော်လက်ခံတယ်ဒါပေမဲ့သူတို့ဒီဒီမိုကရေစီစနစ်ကိုဘလောက်ထိလိုလားတယ်လဲအဲ့ဒီစနစ်အတွက်လဲသူတို့ဘလောက်ထိရုန်းကန်တယ်လဲကျွန်တော်တို့လူလောကမှာတော့ကျွန်တော်တို့ပြောဆိုနေကြစကားတစ်ခုရှိတယ်လူတစ်ယောက်ကစူးစမ်းနေဖို့ပဲလိုတယ်အဲ့တော့လူတစ်ယောက်ကမစူးစမ်းတဲ့လူတစ်ယောက်ကတော့ဘယ်သူမှကူညီပေးစရာလည်းအကြောင်းမရှိဘူးဘယ်သူမှလည်းလှည့်ကြည့်မှလည်းမဟုတ်ဘူးကိုဖြစ်လို့ကိုခံရတာဒါကြောင့်တချို့တွေဆိုရင်ဒုက္ခရောက်နေတယ်အလူငွေလေးပေးလိုက်မယ်တချို့တွေဆိုရင်
normali, no? Po vám půjde na mě, že to je to léda. A to čudy jsou jen, dokáže já unibí. Hala. OK, já sázi ale jiné nepíle mě. Tady mě čůzá nejde lidi jau. To je tu jíčinší nejde lidi jau. Na mu le čekou čeké lidi nejde lidi jau jsou jen. Tým po jen, sem po a to kou dávě lí. Kouha čůzá nejbu bě lůra lí. Ro, čudy lekao mě. ကျွန်တော်တို့မှာလုတ်ချင်စိတ်တည်းရှိနေတယ်မဆုံးမနစ်တော့ဆွေးလုံလာရှိလာရင်ဒီတိုင်းတစ်ဖက်သက်လက်ခံနေရပြီအခုဆိုကျွန်တော်တို့ကတစ်ဖက်သက်ခံနေရတာဟောတစ်ဖက်သက်ဘုံကျဲခံနေရတယ်တစ်ဖက်သက်ရွာတွေမိရှုခံနေရပြီဒါဆိုရင်ယူကရိန်းမှာခံနေရတယ်လို့ပဲယူကရိန်းမှာဒီမိုကရေစီရီစတိုးပြန်လုတ်ချင်တယ်လို့ယူကရိန်းအချုပ်အခြာအာဏာကိုရီစတိုးပြန်လုတ်ချင်တယ်ဆိုရင်မြန်မာနိုင်ငံမှာဒီမိုက
ကျွန်တော်တို့ရဲ့တော်လိုင်းရေးတက်တော်သားများကို capacity building လုပ်ပြီးတော့မှာပေါ့လုပ်ပြီးဖို့ခြေလှမ်းတွေသူတို့စဉ်းစားရမှာပေါ့ပြောချင်တာကသင်တန်းတွေခေါ်ပေးရတော့မှာပေါ့ပြီးတော့သင်တန်းတွေခေါ်ပေးပြီးသွားပြီဆိုရင်သူတို့ရဲ့လက်နက်တွေကင်ဆောင်တတ်ပြီဆိုရင်အဲ့လက်နက်တွေပေးမှာပေါ့အဲ့ဒါဒီနောက်တော့ဆင်လာမှာပေါ့အဲ့လိုပေးမှတာလေဟိုဘက်ကလေအဲ့လိုသင်တန်းတွေခေါ်ပေးထားတဲ့ရုရှားနိုင်ငံရှိနေတယ်တရုတ်နိုင်ငံရှိနေတယ်အီရန်ရှိနေတယ်အဲ့တော့ရုရှားနိုင်ငံမှာသူတို့ဒီ capacity building နဲ့ထောင်နဲ့တောင်းနဲ့ကြီးတဲ့လူတွေ10နှစ်15နှစ်ရှိပြီအနည်း20ရှိပြီသွားပြီးသင်တန်းတက်ထားပြီးသားအော်သူတို့တော့ capacity building လုပ်လို့ရရင်ကျွန်တော်တို့ဘက်ကဒေါ်လာရင်းသမားတွေကိုလည်းသူတို့လို capacity building ဖြည့်ထားတဲ့ရုရှားပြန်တွေတရုတ်ပြန်တွေအီရန်ပြန်တွေကိုကျွန်တော်တို့ကဒီတောတွင်းကတောပြန်တွေဘယ်လိုတိုက်လို့နိုင်မလဲအဲ့ဒါကိုနောက်နိုင်ငံခေါင်းဆောင်များကမသိစရာဘူးအကြောင်းမရှိဘူးဒါဆိုရင်leveling up လုပ်ပြီးဖို့အတွက်ကျွန်တော်တို့တွန်လိုက်တက်တော်သားများကိုလည်းသူတို့ဒီ capacity building လုပ်ပေးမှာပေါ့အဲ့တော့ဘာလို့မလဲသင်တန်းတွေခေါ်ပေးမှာပေါ့စစ်သင်တန်းတွေခေါ်ပေးမှာပေါ့ထောက်လိုင်းသင်တန်းတွေခေါ်ပေးမှာပေါ့လက်နက်သင်တန်းတွေခေါ်ပေးမှာပေါ့ပြီးသွားရင်ဟိုဘက်ကလက်တက်အသာတွေနဲ့လုပ်နေတယ်အမြောက်ကြီးတွေနဲ့ပြစ်နေတယ်ဒီဘက်ကဟိုဘုံတွေနဲ့ထုနေလို့မရဘူးလေဒါကြောင့်လေဒီဂုံတကုံးကိုကျွန်တော်တို့အခုထိမသိနိုင်သေးတာအဲ့တော့ဒီဘက်ကလည်းအဲ့ဒီအမြောက်တွေကင်နိုင်တဲ့သင်တန်းတွေခေါ်ပေးမှာပေါ့သင်တန်းတွေရပြီးသွားရင်အဲ့ဒီအမြောက်တွေပေးမှာပေါ့ဒါမျိုးဒါမျိုးတွေကဖြစ်လာဖို့ပဲရှိတယ်ကျွန်တော်တို့တည်ရှိနေသူ၏ကျွန်တော်တို့တော်လိုင်းရှိနေ၏ကျွန်တော်တို့ဇွဲရှိနေသူ၏ဒါတွေကဖြစ်လာမှာပဲအဲ့လိုလုပ်ပြီးမှလည်းမြန်မာနိုင်ငံမှာဒီမိုစီစနစ်ကို restore ပြန်လုပ်ရမယ်လို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ပြောနေခြင်း G7 ကပြောနေခြင်း EU ကပြောနေခြင်း ASEAN ပြောနေခြင်းသည်ဒီစစ်ကောင်စီကိုမနိုင်မင်းနဲ့ restore လုပ်လို့မရဘူးဆိုတော့သူတို့မသိစရာအကြောင်းမှမရှိတာအဲ့တော့စစ်ကောင်စီကိုနိုင်မရမှာဖြစ်တဲ့အတွက်ကျွန်တော်တို့တော်လိုင်းဘက်တော်သားများကိုစစ်ကောင်စီကိုနိုင်အောင်အတွက်ဝိုင်းဝန်းပြီးတော့ capacity building မလုပ်ပေးနဲ့မနိုင်ဘူးဆိုတော့လည်းသူတို့မသိစရာအကြောင်းမှမရှိတာကဘာကျော်စေဘူချုပ်ကြီးတွေကဘာကျော်စည်ရင်နားလေတဲ့လူတွေပဲကဘာကြီးကိုအုပ်ချုပ်နေတဲ့လူတွေပဲဒါဆိုရင်အဖြစ်အရရှင်းလေးပဲလေကျွန်တော်တို့ဒီဆက်လက်တာသွားနိုင်မယ်ဆိုရင်ဒါတွေအားလုံးဒီဖြစ်လာဖို့ပဲရှိတယ်ဒါကိုမင်းတို့ကတောင်းဟောမိတယ်မှာသူတို့ဒီတွေ့ဝိုက်တော့နီးနေပြောနေတယ်လို့ပဲကျွန်တော်ကတော့ယူဆတယ်သူတို့ပြောတယ် low profile နေတဲ့နေရာတယ်တချို့ကိစ္စတွေပြောခွင့်မရှိဘူးကြွားခွင့်လည်းမရှိဘူးတစ်ဖက်ကနိုင်ငံကြီးများကမပြောနဲ့ဆိုရင်သူတို့ဘယ်လိုပြောမလဲအဲ့တော့ဆိုလိုချင်တာကဒါကြောင့်လေတောင်းမောမိတယ်နေမများလို့စေချင်တာအဲ့ဒါမှဒီခေါင်းဆောင်တွေကိုပြည်သူတွေကမများမေးရင်သူတို့မပြောချင်လေတချို့ဟာတွေကပြောမှာပြောမှာပြည်သူကပိုသိမယ်ပြည်သူကသိရင်ပြည်သူကအားရမှာပေါ့ဒါမို့ရင်ကျွန်တော်တို့ကလမ်းပြောင်းနေတယ်လို့ပဲဘာဖြစ်လို့ဖြစ်နေမှန်းမသိဘူးပတ်စံနေတာလှူနေတယ်ဘေးကိုသွားနေမှန်းလည်းမသိဘူးဒါမျိုးမဖြစ်ရလေအောင်ပြည်သူတွေကအားရှိလာမယ်ပတ်စံနေရှာတဲ့လူတွေကလည်းအားရှိလာမယ်ဟာဒါဆိုရင်တော့ဟုတ်တာပဲဖြစ်နိုင်တာပဲအဲ့မဲ့သူတို့ကလည်းတာဝန်ရှိတဲ့လူတွေဖြစ်တဲ့အတွက်တစ်ဖက်ကပတ်ဆိုင်ကဒီနိုင်ငံတွေကမပြောစေချင်သူတို့လည်းပြောမရဘူးလေ
ဒါပေမဲ့ကျွန်တော်တို့မေးပါများရင်တို့တွေဝိုက်ပြီးဖြေမယ်တို့လည်းနည်းနည်းပါးပါးသိရမယ်ဒါစီလိုင်းဝင်းရဲ့ပြောစရာတစ်ခုရှိတယ်ကျွန်မရှင်ကြီးများဒီစစ်ကောင်စီကလည်းနားထောင်နေမှာနားထောင်မစီပေါ့ဘာဖြစ်လို့လဲဆိုတော့တို့တော့ရုရှားနိုင်ငံမှာတင်းတင်းတပ်တက်ထားတာပဲတို့လည်းတရုတ်နိုင်ငံလက်နက်တွေဝယ်နေတာပဲအဲ့တော့ fair play ဖြစ်ဖို့တို့တက်တက်တို့ကျွန်တော်တို့လည်းတက်ခွင့်ရှိရမှာပေါ့တို့ကြည့်ပဲရုရှားမှာတင်းတင်းတပ်တက်လာရမလားတို့ကြည့်ပဲတရုတ်မှာတင်းတင်းတပ်တက်လို့ရမလားကျွန်တော်တို့လည်းအမေရိကန်မှာလာပြီးတင်းနေတက်လို့ရမှာပေါ့ကျွန်တော်လည်း UK မှာလာပြီးတင်းနေတက်လို့ရမှာပေါ့ကျွန်တော်တို့လည်းအနည်းဆုံးယူရီးယားနိုင်ငံမှာတော့တင်းနေတက်လို့ရမှာပေါ့တို့တော့တက်လို့ရသေးတာပဲအဲ့ဒါကိုသိသွားလို့ကျွန်တော်တို့ဘာကယူဆိုင်စရာလိုလို့လဲတို့တော့တက်နေတာပေါ်ပေါ်တင်းတင်းတက်နေတာပဲတို့ကရုရှားနိုင်ငံမှာလူမျိုးဝင်းကြီးမှာပေါ်တင်သွားပြီးသတင်းစာမှာကြေညာပြီးတော့အကူအညီသွားတောင်းနေတာပဲဖျားရီတက်တယ်နေတာပဲကျွန်တော်တို့လည်းပေါ်တင်သွားပြီးဘာလို့အကူအညီတောင်းလို့မရမှာလဲအဲ့တော့ကျွန်တော်တို့ကဘာလို့ပြုတ်ပထားစီရလို့လို့လဲသူတို့လည်းပေါ်တင်လုပ်နေတာပဲဆိုလိုချင်တာက capacity building လုပ်ဖို့လိုအပ်တာအဲ့တော့ဒီတော်လိုင်းရေးကိုနိုင်ဖို့ကျွန်တော်တို့အင်အားနဲ့ပဲဆိုတာအချိန်တစ်ခုယူရမယ်အဲ့ဒီအချိန်ယူရင်တိုက်ပြည်လည်းကုန်ရမယ်ဒါကအနောက်နိုင်ငံခေါင်းဆောင်များမသိစရာအကြောင်းကိုမရှိဘူးအဲ့တော့သူတို့legitimacy အရာအခုတည်းသူတို့အတိအမှန်မပြုတ်သေးဘူးကျွန်တော်တို့ကိုပဲအတိအမှန်ပြုတ်ထားတဲ့သဘောဆိုရင်သူ့လူပေါ့သူတို့လူနိုင်ဖို့ဆိုရင်အမေရိကန်လူပေါ့ကျွန်တော်တို့ကဥပမာထားပါတော့ဒါရူးရူးလေးအရက်သားစကားနဲ့ပြောရရင်အမေရိကန်ဘက်တော်သားပေါ့ကျွန်တော်တို့က UK ဘက်တော်သားပေါ့ NATO ဘက်တော်သားပေါ့ EU ဘက်တော်သားအဲ့တော့သူတို့ဘက်တော်သားနိုင်ဖို့အတွက်သူတို့အဲ့ဘက်တော်သားတွေကိုနိုင်အောင်သူတို့မလုပ်ပြီးပဲနဲ့မလုပ်နိုင်ဘူးဒါကိုကျွန်တော်ဆိုလိုချင်တာတော့သူတို့ဘက်တော်သားနိုင်ဖို့အတွက်သူတို့ကမတိဆောက်ပေးပဲနဲ့ capacity building မလုပ်ပေးပဲနဲ့ဘလို့လို့ကျွန်တော်တို့ကနိုင်ပါလေပြစ်မမပြစ်နိုင်တာကျောင်းစင်တာကသူတို့မှာရှိတဲ့လိမ်ပြန်တွေသူတို့မှာရှိတဲ့ရဟတ်ရင်တွေသူတို့မှာရှိတဲ့အမြောက်တွေကိုယ်မှာမရှိပဲနဲ့ဒီတော်လိုင်းကြီးဘလို့ပွဲပြန်မလဲကျောင်းစင်တာအနည်းဆုံး radar စနစ်ပေါ့ဒီเจ้าရန်ကာကွယ်မရှိပဲနဲ့ဘလို့လို့ကျွန်တော်တို့ပွဲပြန်မလဲထိုနေ့လောက်မဲ့သူတို့ဒီတနိုင်ငံလုံးကိုတင်ပိုက်ထားတယ်နိုင်ငံလုံးမှာရှိစီးပွားရေးကိုယူထားတယ်ဘိုဘန်တကုလို့ယူထားတယ်နိုင်ငံမှာရှိတဲ့ငွေကြေးတွေအားလုံးဝင်ငွေတွေအားလုံးဥမာရင်းနှီးကရတဲ့ငွေတွေဥမာတဘာဝတက်ငွေကရတဲ့ဝင်ငွေတွေအပြည့်မှာရှိတဲ့လူတွေအားလုံးစီးပွားရေးသမားတွေအလွတ်လုံနေတဲ့ဝင်ငွေတွေအခွန်တွေအားလုံးသူတို့ယူထားတယ်အဲသူတို့မှာဝင်ငွေရှိနေတယ်အဲကျွန်တော်တို့မှာဘာဝင်ငွေမှမရှိဘူးအဲတော့ကျွန်တော်တို့တွေကိုအဲ့ဒီဝင်ငွေတွေမပေးဘဲနဲ့ကျွန်တော်တို့ကဘာနဲ့လုပ်မလဲတို့သိမဟုတ်ကျွန်တော်တို့အစိုးရတွေကစီးပွားရေးလုပ်မယ်အန်ယူဂျီကစီးပွားရေးလုပ်မယ်အဲဒါကိုသူတို့မသိကြိုးကျင်ဆောင်ပြီးတော့စီးပွားရေးတွေလုပ်ခွင့်မပေးဘဲနဲ့ကျွန်တော်တို့ရဲ့ budget ကိုဝင်ငွေကိုတိုးပွားအောင်မလုပ်ပေးနဲ့ဒီတလိုင်းဒီတလိုင်းမှာအခက်အခဲရှိတယ်ဆိုတော့မသိစရာအကြောင်းမှမရှိတာအဲ့တော့အဓိကကတော့ကျွန်တော်တို့တော်လှန်ရေးကို capacity building လုပ်ပေးဖို့အတွက်သူတို့စဉ်းကိုစဉ်းစားရမှာ policy ချတဲ့ခေါင်းဆောင်တွေပေါ့နိုင်ငံရေးသမားတွေပေါ့အဲ့ဒီနိုင်ငံရေးသမားတွေကလည်းဒီမိုကရေစီသမားတွေဖြစ်တဲ့အတွက်သူတို့စဉ်းကိုစဉ်းစားရမှာဒါပြန်သူတို့လုပ်ပေးချင်တိုင်းကံကံရှင်ကဥပမာလူတယောက်ကလူတယောက်ဘဝကိုမြင့်တင်ပေးခြင်းလေဟာဒီပညာသင်ကွာဆိုလည်းမသင်ခြင်းဘူးဒီလုံးလုံးကွာဆိုလည်းမလုပ်ခြင်းဘူးပတ်စံစုကွာဆိုလည်းမစုခြင်းဘူးအဲ့လူတယောက်ကအလုပ်လည်းမလုပ်ခြင်းဘူးပြင်းလဲပြင်းနေတယ်တုံတေပေးတဲ့လမ်းကြောင်းတိုင်းလည်းမသွားပဲသူလုပ်ခြင်းတာလုပ်နေတဲ့လူတယောက်ဘဝကိုဘလို့လို့ကျွန်တော်တို့ကကယ်ဆယ်မလဲထိုးနေလေကောင်းမယ်ကျွန်တော်တို့နိုင်ငံကလူတွေကကျွန်တော်တော်လိုင်းရေးသမားတွေကကိုလုပ်เสียရှိတာကိုလုပ်ပြနေမှသာလေကူညီတဲ့လူကကောအားပေးတဲ့လူကကောကူညီပေးရကြူအားပေးရကြူနဲ့မှာပေါ့ဒါဒီအားလုံးကိုခြုံငုံပြီးသုံးသပ်ကြည့်လိုက်ရရင်မနေ့ကတောင်းဟောမီတင်ဒီအောင်မြင်တဲ့တောင်းဟောမီတင်ဖြစ်တယ်ဆိုတဲ့အကြောင်းကိုပြောကြလိုက်ရရင်အားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်ဒါကျွန်တော်ရဲ့သုံးသပ်ချက်ပါဒါတယ်လီဖုန်းတော်တော်ပူနေပါပြီအားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်